တရင်ကျွန်လာတောင်ရည်အတွက်တလင်ခတရင်ဌာနရဲ့နေ့စဉ်တရင်စီစဉ်လေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီတရင်စီစဉ်ကို YouTube Channel ကနေလည်းကြည့်ရှုနိုင်ပါပြီ။ကျွန်မကတော့တစင်ပါ။ဒီကနေ့တင်ဆက်ပေးမယ့်တရင်တွေကတော့ KNU နဲ့မွန်ပြည်သက်ပါတီတို့တိုက်ပွဲဖြစ်မှာကိုဒေသခံတွေစိုးရိမ်နေကြပါတယ်။ဖဲခုံမြို့ကနှစ်လတာတိုက်ပွဲမှာစစ်ကောင်စီစစ်ကြောင်းမှုနဲ့အရာရှိတွေအပါအဝင်62ဦးသေဆုံးခဲ့ပါတယ်။ကချင်ပြည်နယ်မှာအပူချိန်မြင့်တက်မှုကြောင့်အပူရှက်ပြီးဖြားနာသူတွေစေကူတော်မှုခံယူနေရပါတယ်။မြန်မာဘက်ကချိတ်ပိတ်သိမ်းထားတဲ့ပဲမျိုးစုံကိုလေလံတင်ရောင်းဖို့တရုတ်ဘက်ကပြင်ဆင်နေပါတယ်။ရိုဟင်ဂျာတွေနေရပြန်ရေးချက်ချင်းစီစဉ်တာတွေမလုပ်ကြဖို့နိုင်ငံတကာဒုက္ခသည်ပြန်လည်နေရာချတာရေးအဖွဲ့ကတောင်းဆိုထားပါတယ်။ဒီသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ပြည်ကရဲမေလာနောက်ဆုံးဘက်ကစပြီးကရင်ပြည်နယ်ကြာရင်စစ်ကြီးမြို့နယ်အတွင်းကမွန်ကျေးရွာတချို့မှာကရင်အမျိုးသားအစည်းအရုံး KNU လောက်ခံတပ်ဖွဲ့ဝင်တွေဝင်ရောက်လှုပ်ရှားလာတဲ့အတွက်မွန်ပြည်သက်ပါတီနဲ့တိုက်ပွဲဖြစ်ပွားမှာကိုဒေသခံတွေစိုးရိမ်နေပါတယ်။မေလ26ရက်နေ့မနက်ပိုင်းကအင်အား30ကျော်ရှိတဲ့ KNU တပ်မဟာ6တပ်ဖွဲ့ဝင်တွေဟာဝေတာလီအနောက်ရွာအတွင်းဝင်ရောက်တပ်ဆွဲထားပြီး28ရက်နေ့နေ့လယ်လောက်မှာပြန်ထွက်သွားတယ်လို့ဆိုပါတယ်။ဘုကတော်ကျေးရွာမှာလည်းမေလ28ရက်နေ့ကနေမေလ31ရက်နေ့အထိKNU လောက်ခံတပ်ဖွဲ့ဝင်တွေတက်ဆွဲထားတယ်လို့သိရပါတယ်။အခုလိုကြေးရွာတွေအတွင်း KNU အဖွဲ့ဝင်တွေဝင်ရောက်တက်ဆွဲထားတွေကြောင်းဒေသခံတချို့ပြောင်းရွှေ့သွားကြတာရှိတယ်လို့ Rubber Channel လည်းမသွားရကြဘူးလို့ဒေသခံတွေကပြောပါတယ်ရှင်။ရှမ်းကယင်းနယ်စပ်ဖဲခုံမြို့မှာနှစ်လတာတိုက်ပွဲအတွင်းစစ်ကောင်စီတပ်ကစစ်ကြောင်းမှုနဲ့အရာရှိတွေအပါအဝင်62ဦးသေဆုံးပြီးလက်နက်ခဲယမ်းတချို့သိမ်းဆည်းရရှိတယ်လို့ဖဲခုံ PDF ကထုတ်ပြန်ပါတယ်။ဧပြီလ1ရက်နေ့မှဇွန်လ2ရက်နေ့အထိစစ်ကောင်စီတပ်မ66လောက်ခံတရင်တွေကစုစုပေါင်းစစ်ကြောင်း3ကြောင်းနဲ့ထိုးစစ်ဆင်တိုက်ခဲ့တာလို့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကထိခိုက်ဒဏ်ရာရရှိသူများပြားတာကြောင့်လေကြောင်းတိုက်ခတ်မှုနဲ့ဖဲခုံအခြေစိုက်စခန်းတွေကနေလက်နက်ကြီးပစ်ကူတာတွေဆောင်ရွက်ခဲ့တယ်လို့ဆိုပါတယ်။တိုက်ပွဲတွေကိုပြည်သူ့ကာကွယ်ရေးအဖွဲ့တွေပူးပေါင်းဆောင်ရွက်ခဲ့ကြပြီးကာကွယ်ရေးတပ်ဖွဲ့ဝင်ရဲဘော်3ဦးကြာဆုံးကထိခိုက်ဒဏ်ရာရရှိသူတွေလည်းရှိတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်ရှင်။ကချင်ပြည်နယ်မြစ်ကြီးနားမြို့နယ်မှာအပူချိန်မြင့်တက်မှုကြောင့်အပူရှက်ပြီးဖြားနာသူတွေစေကူတော်မှုခံယူနေရတယ်လို့ဒေသခံတွေကသိရပါတယ်။ကချင်ပြည်နယ်မှာမေလ31ရက်ကအပူချိန်41.8ဒီဂရီစင်တီဂရိတ်ရောက်ရှိခဲ့ပြီး44နှစ်အတွင်းအမျက်ဆုံးအပူချိန်ဖြစ်ခဲ့တယ်လို့ရာဒီဥတုဆိုင်ရာလေ့လာသူတို့ကပြောပါတယ်။ဇော်လာတရက်နေ့မှာလဲမြစ်ကြီးနာမြို့ရဲ့မေလပြင်းပြအပူချိန်ထက်10ဒီဂရီကျော်လွန်ခဲ့တယ်လို့လဲဆိုပါတယ်။အပူချိန်မြင့်မာတဲ့ရက်တွေကဆေးရုံဆေးကန်းတွေမှာခလေးတွေရောလူကြီးတွေပါပြည့်နေတယ်လို့မြစ်ကြီးနာဒေသခံတို့ကပြောပါတယ်။ပူတာအိုမြို့မှာတော့အမျက်ဆုံးအပူချိန်က38ဒီဂရီစင်တီဂရိတ်ထိရောက်ရှိခဲ့ပြီးအပူအအေးမငြိမ်များလို့တက်ကြီးရွယ်အိုနဲ့ခလေးသူငယ်တွေအပြင်လူငယ်တွေပါအပူဒဏ်ခံနေရပါတယ်ရှင်။တရုတ်ဘက်မှာချိတ်ပိတ်ခံထားရတဲ့မြန်မာပဲမျိုးစုံကိုလေလံတင်ရောင်းချမယ်ဆိုတဲ့တရုတ်ဘက်ကကြေညာချက်ကိုပြန်လည်ညှိနှိုင်းပေးဖို့မြန်မာကုန်တယ်တွေကနိုင်ငံတော်အဆင့်တောင်းဆိုထားပါတယ်။ယူနန်ပြည်နယ်အစိုးရဘက်ကတော့မြန်မာဘက်ကချိတ်ပိတ်သိမ်းထားတဲ့ပဲမျိုးစုံအပါအဝင်ပို့ကုန်တွေကိုလာမယ့်ဇွန်လ6ရက်မှာလေလံတင်ရောင်းချဖို့ပြင်ဆင်နေပါတယ်။မြန်မာတရုတ်နယ်စပ်တရုတ်ဘက်ခြမ်းဝမ်တင်ကဂိုဒေါင်တွေမှာပြီးခဲ့တဲ့ဧပြီလကတန်ချိန်တောင်းကျော်ရှိတဲ့မြန်မာပို့ကုန်တွေကိုတရုတ်ဘက်ကချိတ်ပိတ်ထားခဲ့ပြီးမြန်မာကုန်တယ်နှစ်ဦးကိုလည်းဖမ်းဆီးထိန်းသိမ်းခဲ့ပါတယ်။2020ခုနှစ်နှစ်ကုန်ပိုင်းကတရုတ်နယ်စပ်မှာဖွင့်ထားတဲ့မြန်မာနိုင်ငံသားတွေရဲ့တရုတ်ဘဏ်အကောင့်ယာချီပိတ်သိမ်းခံရပူပါတယ်ရှင်။ရိုဟင်ဂျာတွေနေရပြန်ရေးဟာလက်ရှိအခြေအနေနဲ့မဖြစ်နိုင်သေးတာကြောင့်ဘင်္ဂလားဒေ့ရှ်ကရောမြန်မာဘက်ကပါချက်ချင်းစီစဉ်တာတွေမလုပ်ကြဖို့နိုင်ငံတကာဒုက္ခသည်ပြန်လည်နေရာချထားရေးဖွဲ့အာရန်ကြားရမှုဒန်နီယယ်ဆူလီဗန်ကပြောပါတယ်ဘင်္ဂလားဒေ့ရှ်နိုင်ငံမှာခေလုံနေရတဲ့ရူဟင်ဂျာဒုက္ခသည်တွေမြန်မာနိုင်ငံပြန်လာရေးဆောင်ရွက်နေတာနဲ့ပတ်သက်ပြီးအထူးစိုးရိမ်တယ်လို့လည်းဆိုပါတယ်ဘင်္ဂလားဒေ့ရှ်ကရူဟင်ဂျာဒုက္ခသည်တထောင်ကျော်နေရပြန်နိုင်ဖို့နှစ်နိုင်ငံတာဝန်ရှိသူတွေကြိုးပမ်းနေတာဖြစ်ပါတယ်အခုလက်ရှိအချိန်မှာရူဟင်ဂျာသသိန်း 3,000 ကျော်ဟာမြန်မာနိုင်ငံအတွင်းဒုက္ခသည်စခန်းတွေမှာလွတ်လပ်စွာသွားလာခွင့်မရှိဘဲနေနေကြရတယ်လို့Refugee International အဖွဲ့ကပြောပါရရှင်။တာလင်ခတ်သတင်းဌာနရဲ့နေ့စဉ်သတင်းစီစဉ်တွေကိုတက်ဆက်ပေးကြတာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးရန်တွေရဲ့မြို့မြို့ကနေအမြန်ဆုံးလွတ်မြောက်နိုင်ကြပါသေးရှင်။